အားလုံးမင်္ဂလာပါတော့ဝမ်ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုဒီဗီဒီယိုမှာပေါ့နော်ဒီရုံးသမားတွေရောစိုင်းဖွင့်ထားတဲ့သူတွေရောဒါအသုံးများတဲ့ဟာပေါ့နော်ကျွန်တော်ရုံးနေပါတွေကိုဓာတ်ပုံလေးတွေပါလေးတင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ A4 မှာ 4sit ဓာတ်ပုံလေးပေါ့နော်ရုံးကိုတင်မဲ့ 4sit ဓာတ်ပုံလေးတွေနှစ်ပုံကိုစီတယ်ပြီးတော့စာလေးတွေရေးတယ်ပေါ့အဲ့ဒါလေးကိုကျွန်တော် Photoshop မှာလုပ်ပြပေးမယ် Microsoft Word မှာလည်းအလွယ်တကူတော့လုပ်လို့ရတယ်ဒါပေမဲ့Microsoft Word မှာကျတော့ပုံအလင်းမောင်ချိန်တာပါညာ crop ဖြတ်တာပါညာကတိတ်အဆင်မပြေဘူးအဲ့အတွက်ကြောင့်ကျွန်တော် Photoshop မှာပဲလုပ်ပြပေးပါမယ်Photoshop ခုမှစသုံးတဲ့သူတွေကဖြစ်နိုင်ရင်တော့ Photoshop Basics လောက်တော့ရထားတင်တယ်ပေါ့နော်ဒီမှာတော့ကျွန်တော်အတက်နိုင်ဆုံးအလွယ်ကူဆုံးနည်းလမ်းလေးတွေကိုပြောပြသွားမယ်တစ်ချက်တော့ like လုပ်ကြည့်ပေးပေါ့နော်အဲ့တော့ Photoshop software ကိုဖွင့်မှာကြိုက်တဲ့ version သုံးလို့ရပါတယ်ကျွန်တော်ကတော့ CC version သုံးထားတယ်ပေါ့နော်အဲ့တော့ file ထဲကကျွန်တော် new ကိုသွားတယ်ပြီးတော့ရင်ဒီ preset နေရာမှာကျွန်တော် A4U မှာဖြစ်တဲ့အတွက် international paper လေးထားပြီးတော့ရင် size မှာ A4 ထားပါ print ထုတ်မဲ့ဟာဆို resolution 300ထားပေးရမယ်ကျွန်တော်ဒီ color mode မှာတော့ RGB color ပဲထားလိုက်ပါမယ်နော်ပြီးတော့ရင် okay နေမယ်ပြီးရင်ကိုကရုံးတင်မဲ့ပုံလေးတွေရှိမှာပေါ့နော်ဒါဖုန်းထဲရပဲဖြစ်စေတချို့ကြောင့်လဲ Viber ကနေပို့တာမျိုးရှိတယ်ပေါ့အဲ့ကိုကြိုက်တဲ့ဓာတ်ပုံကိုဒါစမ်းကြည့်လို့ရတယ်သဘောတရားလေးပဲကြည့်ထားပေးပေါ့နော်အဲ့ကျွန်တော်အခုထားပါတော့ကျွန်တော်ဒီမှာဓာတ်ပုံ4ပုံလောက်ထည့်မယ်ဗျာနော်4ပုံလောက်ထည့်မယ်စာလေးရေးမယ်အဲ့တော့4ပုံသုံးပုံ6ပုံပေါ့ကဲထားပါတော့3ရက်စာပေါ့နော်6ပုံဆိုတော့တစ်ရက်ကိုကျွန်တော်2ပုံထည့်မယ်လေအဲ့တော့ Photoshop ထဲကိုကျွန်တော်ဆွဲထည့်ပြီးတော့ဒီစာရွက်ပေါ်မှာပြည့်မချပါဘူးဒီအပေါ်နာလောက်မှာ copy ဆိုတဲ့ဟာလေးပေါ်တော့မှကျွန်တော် mouse ကိုလွှတ်ပါတယ်အဲ့တော့မှဘေးကိုသူကပွင့်ချသွားမှာပေါ့နော်အဲ့ဒါမို့ဒီစာရွက်ပေါ်မှာသွားပြီးတော့ mouse ကိုလှုပ်လိုက်အဲ့ဒီပုံတွေကစာရွက်ထဲကိုဝင်တော့အဲ့ဒါဆိုကျွန်တော် crop တွေပါလေဒီပုံကျွန်တော် site ဖြတ်ဖို့ကအဆင်မပြေတော့ပါဘူးအဲ့တော့ကျွန်တော်တို့အခုဒါဓာတ်ပုံတွေပွင့်လာပြီပေါ့နော်ပွင့်လာပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဆောနာကဖွင့်ခဲ့တဲ့ A4 ဓာတ်ပုံလေးကို A4 စာရွက်လေးကိုကျွန်တော်ဒီမှာ file လေးရှိတယ်ပေါ့နော်အဲ့ဒါလေးကိုဒီမှာအောက်ကိုဖိဆွဲချလိုက်မယ်ဖိဆွဲချပြီးဘေးမှာနည်းနည်းပုံထားမယ်ပေါ့နော်ဒီထဲကိုကျွန်တော် crop ဖြတ်ပြီးတော့ထည့်ပါလေအဲ့တော့ဒါလေးကိုကျွန်တော်နည်းနည်းချုပ်မှာဖြစ်တဲ့အတွက် order ဖိပြီးတော့ keyboard မှာရှိဒီ mouse မှာရှိတဲ့ scroll wheel လေးပေါ့နော်ဘိန်းလုံးလေးကိုကျွန်တော်တို့နောက်ကိုဆွဲလိုက်ရင်ဒီလိုမျိုးအချုံချဲလုပ်လို့ရသွားပါလိမ့်မယ်โอเคဒါဆိုရင်ဒီပုံလေးကိုဖြတ်မယ်ဖြတ်မယ်ဆိုတော့ဘာ tools နဲ့ဖြတ်မလဲဆိုတော့ crop tool နဲ့ဖြတ်ပါမယ် keyboard ကနေ C ကိုနှိပ်ပါ crop tool လေးပြောင်းသွားလိမ့်မယ်နော်အဲ့တော့အပေါ်မှာကျွန်တော်ဘာထားပေးရမလဲဆိုတော့ width height resolution ထားပေးရပါမယ် width ဆိုတာအကျယ် height ဆိုတာအမြင့် resolution ဆိုတာသူ့ရဲ့ရုပ်ထွက်ပမာဏပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ300 A4 ကို300ထားတာ300 resolution နဲ့ယူထားတာဖြစ်တဲ့အတွက်ဒီပုံလေး crop လုပ်တဲ့အခါမှာ resolution က300ဖြစ်ရပါမယ်တကယ်လို့ဒီမှာ82တို့100တို့ဖြစ်နေရင်ဖြတ်ပြီးသွားတဲ့အခါမှာအဲ့ပုံဒီဘက်ကိုဆွဲထည့်ကြည့်တိတိလေးပဲထွက်လာလိမ့်မယ်အဲ့လိုမဖြစ်အောင်ဒီဘက်က resolution 300ဆိုရင်ဒီဘက်မှာလည်းဖြတ်တဲ့ပုံတွေအကုန်လုံး resolution 300ထားပေးရပါမယ်နော်အဲ့တော့ကျွန်တော်ဒီမှာ 5.7 inch ပေါ့နော်ဒါလက်ကနေရိုက်ထည့်ပေးရပါမယ် 5.7 spacer inch တက်ခေါ်4 sorry ကျွန်တော်46ဆိုတော့ဒီမှာ6 inch 4ဒီဘက်ကနော်ပြီးသွားရင်300အဲ့ဒါလေးထည့်ပြီးသွားရင် enter ခောက်ပါနော် enter ခောက်ပြီးသွားရင်တချို့ Photoshop version တွေဆိုတချို့Photoshop ကိုထားတော့ CS3 သုံးတဲ့သူတွေဆိုရင်တော့ဒီလို frame က10ပေါ်မှာမဟုတ်ဘူးအဲ့ဒါဆိုရင်ဒီမှာ size ထည့်ပြီးသွားတာနဲ့ကျွန်တော်တို့ mouse ကိုဒီလို down ပြန်လေးဖိဆွဲပြီးအဲ့တော့မှဒီလို frame လေးထွက်လာတာပေါ့နော်ကျွန်တော် CC version သုံးတာဖြစ်တဲ့အတွက် crop tool ယူလိုက်တာနဲ့ဒီ frame က auto 10ပေါ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာကိုလိုအပ်တဲ့အနေအထားလေးကိုကျွန်တော်တို့ဒီမှာ arrow key လေးတွေနဲ့ရွှေ့ပေါ့အဓိကနေရာလေးတွေကိုကျွန်တော်တို့ crop pin ဒီ crop ဖြတ်တဲ့ထဲကိုပါအောင်လေပြီးတော့ရင်ဘာလို့ enter ခောက်လိုက်ဒါပုံဖြတ်ပြီးသွားပြီဒါဆိုဒီဘက်ကိုဆွဲထည့်မယ်ဆွဲထည့်တဲ့အခါမှာကျွန်တော်ဘာကိုသုံးလဲဆိုတော့ move tool ကိုသုံးပါတယ် move tool ကို shortcut အနေနဲ့သွားမယ်ဆို keyboard ကနေ V ကိုနှိပ်ရပါတယ်နော်ဒီမှာလဲထောက်ကြည့်လိုက်ရင်သိတာပါတယ် V နော်အဲ့တော့ V ကိုနှိပ်တယ်ပြီးတော့ဒီပုံလေးကိုဒီဘက်ကိုဖိဆွဲပြီးတော့ဒီရောက်ရင်လှုပ်လိုက်တယ်ပြီးရင်ဒီပုံလေးကိုကျွန်တော်ပိတ်မယ်ဘာနဲ့ပိတ်မလဲဆိုတော့ဒီကနေချက်ချေကက်ကနေပိတ်လို့ရတယ်လို့ shortcut အနေနဲ့ control နဲ့ W နဲ့နှိပ်ပြီးတော့ပိတ်လို့ရတယ်ကျွန်တော်မစိတော့ဆိုတော့ no ပေါ့ပြီးနောက်တစ်ပုံလဲလို့ပဲဖြတ်မယ် keyboard ကနေ C ကိုနှိပ်တယ်ကိုလိုအပ်တဲ့အချိုးဝင်တယ်ဆိုရင်ကျွန်တော် enter ခောက်ထပ်ခောက် enter နှစ်ချက်3ချက်လောက်ခောက်ပြီးသွားတာနဲ့ keyboard ကနေ V ကိုနှိပ် move to ပြောင်းပြီးတော့ဒီပုံလေးဒီဘက်ကိုဆွဲထည့်ပြီးရင်ဒီပုံပိတ်မယ် control W shortcut တွေနဲ့ပဲကျွန်တော်သွားရနော် no ကိုနှိပ်လိုက်ပါတယ်နောက်တစ်ခါ C ကိုနှိပ်တယ်ကိုလိုအပ်တဲ့အနေထား frame ဝင်ပြီဆိုရင် enter နှစ်ချက်3ချက်လောက်ခောက်တယ်ပြီး keyboard က V ကိုနှိပ်တယ် move to နဲ့ပြောင်းပြီးတော့ဒီဘက်ကိုဆွဲထည့်တယ်ဆိုတော့အဲ့လိုမျိုးလေးအလွယ်တကူအမြန်လုပ်ပေးရပါမယ်နော်ဒါလက်ကနောက်ကျရင်မြန်သွားပါလိမ့်မယ်စိုင်းနေမှာဆိုကျွန်တော်တွေ့လိမ့်မယ်လို့ပြောင်း shortcut တွေနဲ့သွားတာလေဆိုတော့အဲ့ဒီနဲ့သွားတာဖြစ်ပါတယ်โอเคကျွန်တော်ဒီမှာ enter ခောက်မယ် move to ပြောင်းနဲ့ဆွဲထည့်တယ်โอเคနောက်တစ်ပုံ C ရဲ့ V ရဲ့နော် C ရဲ့ V ရဲ့ control W ရဲ့ဒါနဲ့ပဲသွားတာတစ်ဖက်က mouse ကင်တာတစ်ဖက်က shortcut နော်โอเคဆိုတော့အားလုံးပြီးသွားပြီဆိုရင်ဒီ file A4 file လေးကိုကျွန်တော်အပေါ်ဒီဘားလေးကနေဖိပြီးတော့ပြန်ဆွဲလာလိုက်တယ်
ပြန်ဆွဲလာပြီးအပေါ်မှာသွားထိလိုက်မယ်ဒီလိုအပြာရောင်လေးတွေပေါ်ပြီးဆိုရင်ရပြီ CS3 သမားတွေကအဲ့လိုမျိုးလုပ်စရာမလိုနော် CS3 သမားတွေကဟိုဓာတ်ပုံတွေပါတယ်ဒီထဲကိုဖွင့်လိုက်အကုန်လုံးသူကမမြင်အောင်ဒီလိုတစ်ဖိုင်နဲ့ပဲမြင်နေရလိမ့်မယ်အဲ့ကြရင်ကိုဖွင့်လိုက်တဲ့ဓာတ်ပုံတွေအကုန်လုံးမြင်ဖို့ဆိုရင် keyboard ကနေ F ပေါ့နော် F key ကို3-5ချက်လောက်နှိပ်လိုက်3-5ချက်လောက်နှိပ်လိုက်လို့ရှိရင်ကိုဖွင့်ထားတဲ့ file တွေအများကြီးတွေ့ရလိမ့်မယ်အဲ့တော့မှကျွန်တော်တို့ဆွမ်းလာလို့ဒီလိုဘာတန်းအပေါ်တွေကနေဖိဆွဲရွှေ့လို့ရလိမ့်မယ်ပေါ့နော်ကျွန်တော်က CC သုံးတာဆိုတော့ဒီလိုမျိုးတော့ဖြစ်တယ် Okay အဲ့တော့ကျွန်တော်အရင်ဆုံးနှစ်ပုံထားမယ်ပေါ့နော်အပေါ်ညီလေးပေါ့အဲ့လိုမျိုးမြင်းလေးတွေညှိပေးဖို့ကနော်အပေါ်ပုံနဲ့လိုက်ပြီးတော့ဒီလိုမျိုးညှိပြီးတော့သူကဒီလိုမျိုးကတ်ပေးဖို့ပါပေါ့နော်ဒီလိုညီသွားဖို့ကဘာကိုဖွင့်ထားဖို့လို့လဲဆိုတော့ကျွန်တော် window ထဲမှာလေ sorry view ထဲမှာsnap ဆိုတဲ့ဟာကိုမှန်ချက်ထားမယ်ပြီးတော့ snap to ဆိုတဲ့နေရာမှာဒီ guide တွေ grid တွေ layer တွေ slide တွေ document bound တွေပေါ့နော်ဒါတွေအကုန်လုံးအမှန်ချစ်ပေးထားဖို့လိုပါတယ်ပြီးတော့ရင်ကျွန်တော်တို့ show ဆိုတဲ့နေရာမှာ smart guide လေးကိုဖွင့်တာအဲ့ဒါဆိုလို့ရှိရင်ဒီလိုမျိုးမြင်းအနီလေးတွေပေါ်တယ်ညီလားမညီလားသူလှမ်းပြီးတော့ကြည့်လို့ရတယ်ပေါ့နော် okay ဆိုတော့ဒီနေ့ပုံကိုကျွန်တော်ဒီလောက်မှထားလိုက်အပေါ်ခေါင်းစဉ်တက်မယ်လေအဲ့တော့ဒီကြားထဲမှာလည်းတချို့ခေါင်းစဉ်တက်တာမျိုးရှိတယ်ပေါ့နော်ကျွန်တော်နည်းနည်းချလိုက်မယ်အဲ့တော့စာရိုက်တော့မယ် keyboard ကနေ T ကိုနှိပ်ပြီးတော့ type 2U ပါဒီလိုလေးရပြီနော်အဲ့တော့သူနဲ့ပတ်သက်တဲ့ဒီ type 2နဲ့ပတ်သက်တဲ့ setting က window တွေက character ဆိုတဲ့ဒီ setting လေးပေါ့နော်ဒါလေးကိုဖွင့်ထားဖို့လိုတယ်အဲ့ဒီမှာ font size အရောင်တွေဒါတွေတွားပြီးတော့ဒါထည့်ဟိုပြောင်းရမှာပေါ့နော်အရင်ဆုံး cursor ချတယ်အဲ့ကျွန်တော်ဒီမှာတော့လောလောဆယ် W56 font လေးကိုသုံးလိုက်မယ် size ကိုတော့20နဲ့ပဲထားမယ်ပေါ့နော်20ထားမယ်တချို့ကျတော့ font ကိုအဆင်ပြေတဲ့ font သုံးခိုင်းလို့ရှိရင်အဆင်ပြေတဲ့ font ပေါ့နော်သုံးပြီးလို့ရတယ်ဝင်းတောင်ကြီး font လေးလည်းသုံးပြီးလို့ရတယ်နောက်ပြီးတော့အခုကျွန်တော်ဆိုလို့ရှိရင် W56 သုံးပြီးတယ်တခါလေးကျရင်လည်းဝင်းတောင်ကြီး font သုံးတယ်ပေါ့နော် Okay so size ကိုတော့ပုံမှန်ဆက်ချစ်ထားတယ်ဒါပေမဲ့ခေါင်းစဉ်ဖြစ်တဲ့အတွက်20ပေါ့နည်းနည်းသေးရတယ်23လောက်ထားပြီးမယ် enter ခောက်မယ်ဒီနေရာ size ထားတဲ့နေရာနော်အဲ့တော့ပြီးတော့ရင် sound center ကျွန်တော်တို့ထားမှာဖြစ်တဲ့အတွက်ဒီမှာ center နော် center လေးကိုကျွန်တော်ယူထားပြီးတော့ရင်ဒီမှာ color ကဘာဖြစ်နေရမလဲဆိုအနက်ရောင်ဖြစ်နေရမှာတချို့ဒီမှာအဖြူကြီးထားလိုက်လို့ရှိရင်စာရိုက်တဲ့အခါမှာစာတွေတော့သွားနေတယ်ဒါပေမဲ့မပုံအဲ့ဘာဖြစ်လို့လဲဆိုစာကိုsorry စာကိုဟုတ်တယ်ကျွန်တော်တို့ဒီမှာအနက်ရောင်ယူမထားလို့နော်အနက်ရောင်လေးယူထားပြီးတော့ရင် okay လေးနေပြီဒါဆိုရင်တို့စိုက်ပြီးရိုက်မယ်နော်ဒါပါဒီမှာတော့ကျွန်တော်ရှုခင်းအလှပုံမရိုက်လိုက်ပုံမှန်ကျွန်တော်ရုံးတင်မဲ့ပုံစံလေးရအောင်ထားပါတော့ပန်းကျင်မှတ်တမ်းပေါ့ပြီးတော့ရင်ဒီနေ့က20ပေါ့စနစ်2020 okay အင်္ဂါနေ့ပေါ့ဒီလိုမျိုးအပေါ်အောက်ကိုချဲခြင်းကျွန်တော်တို့ကာစာလေးချပြီးတော့ control ရင်းနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ leading ဆိုတာလေးရှိရနော်ဒီကောင်လေးကျွန်တော်ချဲမယ်20နဲ့9လောက်ချဲကြည့်လိုက်အောက်ကိုကျဲသွားလိမ့်မယ်ရိုက်ထည့်တဲ့ဟာဆိုရင်ကျွန်တော် enter လေးခောက်ပြီနော်ဒီလိုမျိုးလေးရပါတယ်ဒါအောက်ကကျွန်တော်ရေကန်လို့ရေးလိုက်ရေကန်မြင်ခွင့်ပေါ့အဲ့တော့ဒီကာစာလေးပျောက်ဖို့ဆိုရင် keyboard ကနေ control ရယ် enter ရယ်နော် control key ကိုဖိထားပြီး enter ခောက်လိုက်အဲ့ဒါဆိုရင်ကာစာပျောက်သွားပြီအဲ့ဒါဆိုရင် shortcut V ကိုနှိပ်လိုက်ရင် move to ပြောင်းသွားတယ်ဒီလားဟုတ်ပြီနော်ကာစာဖြောက်မှာအဲ့ shortcut V ကိုနှိပ်ရင် move to ပြောင်းသွားလိမ့်မယ်နှိပ်လို့ဆိုရင်စာရီထပ်ပြီးတော့အဲ့မှာဝင်သွားလိမ့်မယ် okay အဲ့တော့ကျွန်တော်ဒီပုံလေးကိုနည်းနည်းလေးပေါ်တိုးလိုက်မယ် move to နဲ့ပဲအပေါ်အောက်ရွှေ့ရနော်အဲ့တော့ဒီစာလေးကိုလည်းအောက်မှာရေးမယ်အောက်မှာတော့ကျွန်တော်ထားတော့ပန်းညံအတွင်းမြင်ခွင်းလို့ရေးခြင်းတယ်အဲ့တော့ဒီစာလေးကိုပဲကျွန်တော်တို့က copy လုပ်လို့ရတယ်ဘာနဲ့လုပ်မလဲဆိုတော့ order ဖိထားပြီးတော့ move to နဲ့ဒီနေရာလေးကိုဆွဲလာတယ် order တောက်လျှောက်ဖိထားပြီးတော့ရင်ဒီမှာဒီလိုလေးဖိဆွဲလာလိုက်ဒီနားရောက်ပြီဆိုတော့မှကျွန်တော်တို့က mouse ကိုအရင်လွတ်ပြီးတော့မှ order key ကိုလွတ်ပါပြီးရင်ကျွန်တော်တို့ဒီမှာ type 2ပြန်ယူမယ်ပေါ့နော် keyboard ကနေ T ကိုနှိပ်ဒါဆို type 2ပြန်ပြောင်းသွားပြီဒါဆိုလို့ရှိရင်ဒီနေရာလေးကိုဖြတ်လိုက်ပေါ့ဗျာကိုရေးချင်တဲ့စာလေးပြန်ရေးမယ်ပေါ့ပန်းကျင်တွင်းမြင်ခွင့်အဲ့တော့ကာစာလေးဖြောက်မယ် control enter ခောက် keyboard ကနေ V ကိုနှိပ် move to ပြောင်းသွားပြီဒါဆိုရင်အောက် click နဲ့ရွှေ့လိုက်မယ်ဒီလိုမျိုးသွားတာပါပုံဒီမှာလည်းအလဲမောင်ချိန်ရင် level control L level ခေါ်လိုက်တယ်ဒါအမြန်ပေါ့နော် mid tone လေးနဲ့တင်မယ်ပြီးတော့ဒီက share လေးနဲ့ပြန်ချမယ်ဒါတော့ပုံလင်းတာပေါ့ control L ပြီးတော့ရင်ဒီအလေးနဲ့တင်မယ်တချို့ printer တွေကြတော့အဲ့လိုမျိုးတအားအယောင်ဆိုတဲ့ဟာဆိုလို့ရှိရင်လေထုတ်တဲ့အခါမှာစာရွက်က A4 လို့ပေါင်းနဲ့ထုတ်ရင်စာရွက်ကဆေးဆုပ်သွားအောင်အရေးဆိုတော့လေ color printer ကဆိုတော့အဲ့လိုမျိုးသွားပါတယ်အဲ့တော့ပြီးတော့ရင်နောက်ပုံတွေကြားလို့ရှိရင်ဒီခေါင်းစဉ်ကိုပဲပြန်သုံးမယ်ဆိုရင်နော်ဒီပုံနှစ်ခုကိုကျွန်တော်တို့ group ဖွဲ့မယ်နော်သူ့ layer ဒီဘက်မှာ
အဲ့တော့ဒီလိုမျိုး move to နဲ့ထောက်လိုက်လို့ရှိရင်သူ့ရဲ့သက်ဆိုင်ရာ layer ကို selection ဖြစ်ချင်တယ်ဆိုရင်ကျွန်တော် move to ယူထားတဲ့အချိန်တွေမှာအပေါ်မှာ auto select ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါလေးအမှန်ချစ်ထားမှကိုနှိမ့်လိုက်တဲ့ပုံရဲ့ layer ကိုဒီဘက်မှာသွားရွေးပေးနေမှာဖြစ်ပါတယ်ဟုတ်ပြီနော်ဒီ layer panel လေးလည်းပေါ်ထားရမယ်အဲ့ဒါက window တွေက layer ဆိုတဲ့ဟာကိုအမှန်ချစ်ထားမှကျွန်တော်တို့ကဒီလိုမျိုးသွားထောက်လိုက်လို့ရှိရင် layer ပြောင်းလဲနေတာကိုတွေ့ရမယ်ပြီးတော့ဒီထဲမှာရှိတဲ့ပုံတွေစာတွေရဲ့ layer တွေကိုကျွန်တော်မြင်လို့ရမယ်မလိုအပ်ရင်ကျွန်တော်ဖြောက်မယ်ဒီလိုလုပ်လို့ရတယ်ပေါ့နော် Okay ဆိုတော့ဒီပုံတစ်ပုံကျွန်တော်တို့ရပြီခေါင်းစဉ်တွေကိုဒါတွေပြန်သုံးမယ်ဆိုရင်ဒီနှစ်ခုကိုကျွန်တော် group ဖွဲ့လိုက်ပုံလေးနှစ်ပုံလေးဒီပုံတစ်ချက်ကလေး shift ပြီးအောက်ကပုံလေးတစ်ချက်ကလေးပြီးရင် control နဲ့ G နဲ့ sorry ခဏလေးနော် control နဲ့ G နဲ့ group ဖွဲ့လိုက်ဒီလိုဖြစ်သွားဟုတ်ပြီနော်ဒါဆိုလောလောဆယ်အဲ့တိုင်းဒါလေးကိုဖျောက်ထားလိုက်ရတယ်ဖျောက်ပြီးတော့နောက်ပုံလေးမျိုးလုံးဖွဲ့မယ်နှစ်ပုံလာပြီအဲဒီမှာသွားပြီးတော့တင်လိုက်တယ်အောက်ကပုံရဲ့အရာလေးမှာသွားကတ်သွားလိမ့်မယ်ဒီလားအဲ့ဒါကဆွမ်းနာကျွန်တော်ရှေ့မှာပြောတယ် snap to ဆိုတဲ့ဟာလေးလောက်ထားမှအဆင်ပြေပါโอเคဒါလေးကိုလည်းအလင်းပေါင်လေးချိန်ပြီးတော့ group ဖွဲ့ထားပါတော့ကျွန်တော်တို့အကျန်းပြပေးတာโอเคဒါနောက်တစ်ပုံပေးအောင်ပါလေနောက်ဒီလိုတစ်ပုံထည့်မယ်ပေါ့နော်တို့နှစ်ခုကိုလည်း group ဖွဲ့ထားအဲ့တော့ print ထုတ်တဲ့အခါမှာကိုကဒါကိုထားပါတော့ sign name မှာ print သွားထုတ်မယ်ဆိုရင်ကျွန်တော်ဒီဘက်နည်းနည်းရွှေ့မယ်နော် layer တွေအကုန်လုံးကို selection ပေးပြီးတော့ညာဘက် arrow key လို့နည်းနည်းနှိပ်လိုက်မယ်စာရွက်ကအလဲကိုကြာကြလို့ဒီ file လေးကိုဒီຢာလေးကို PSD file အနေနဲ့တင်ထားပြီးတော့ state ထဲကိုထည့်ပြီးတော့ sign မှာသွားထုတ်လို့ရတယ်ပေါ့နော်ဒါမှမဟုတ်ကိုကရုံးမှာထုတ်မယ်ဆိုရင်ရုံးလို့ sign တို့မှာထုတ်မယ်ဆိုရင်ဒီခေါင်းစဉ်တစ်ခုကို group ဖွဲ့ထားလိုက်ရတယ်သူတို့ကတစ်ဖွဲ့ပေါ့ဟုတ်ပြီနော်အဲ့ဒါအောက်မှာချထားလိုက်ရတယ် sorry အောက်ကိုဖိဆွဲပြီးဟိုအောက်ရောက်တယ်ဒီနော်ဒါနဲ့မ group ထဲကိုဝင်သွားမှာဆိုလို့ okay အဲ့တော့ print ထုတ်တဲ့အခါမှာပထမဒီ group ကိုမျက်လုံးဖွင့်တစ်ခါ print ထုတ်ပြီးသွားရင်ဒုတိယ group ကိုတစ်ခါမျက်လုံးဖွင့်တစ်ခါ print ထုတ်ပြီးသွားရင်တတိယ group ကိုတစ်ခါမျက်လုံးဖွင့် print ထုတ်အဲ့လိုမျိုးလေးသွားပေးရတာမျက်လုံးဖွင့်ပိတ်နဲ့ကျွန်တော်တို့ဖွင့်လိုက်ပိတ်လိုက် print ထုတ်လိုက်အဲ့လိုမျိုးလေးသွားပေးရတာဟုတ်ပြီနော်ဒီကလေးများနောက်ထပ်စာပေါ့စာကိုပြောင်းခြင်းတယ်ဆိုရင်ဒီ group ကိုပွားလိုက်ဗျာ control J နဲ့ပွားလိုက်အဲ့တော့ကျွန်တော်ခဏတစ်ချက် group လေးပြန်ဖြုတ်မယ်နော် group ဖြုတ်တဲ့အခါမှာ control shift G နဲ့ဖြုတ်ပါတယ်ဆိုတော့ဒါက group တစ်ဖွဲ့ဆိုပါစို့နော်ဒါက group တစ်ဖွဲ့အောက်မှာစာလေးရှိတယ်အဲ့စာလေးကိုကျွန်တော်တို့ပွားထားတယ်အဲ့တော့ဒီပုံလေးမှာကျွန်တော်စာပြောင်းနေတယ်ဆိုရင်ဆောနာကျွန်တော်တို့ group ကိုစာလေး group စာ group လေးကိုကျွန်တော်ပွားထားတာရှိရလေအဲ့မှာသွားပြီးစာလေးကာစာချပြီးတော့ပြင်ရုံပဲပေါ့နော်ဒီမှာကြိုက်တာပြင်ပါ control enter ခောက်ပြီးတော့ကာစာဖြောက်လို့ရတယ်ဒီမှာလည်းကာစာပြန်ချပြီးတော့ထားပါတော့နောက်ဖက်ရေကန်မြင်ကွင်းပေါ့ဒါလေးကိုကြတော့ချစ်တူလမ်းကြောက်โอเคဒီလိုမျိုးဒါဆိုရင်ပြီးသွားပြီဆိုရင်အဲ့ဒီ group နဲ့ဒီ group ကို control လေးအဲ့လိုမျိုးခွကြော်ပေါ့နော် layer တွေကိုကြော်ပြီး selection ပေးခြင်းတယ်ဆို control လေးဖိပြီးတော့ click နဲ့ပြီးရင် control နဲ့ G နဲ့ group ဖွဲ့လိုက်ဒီလိုဖြစ်သွားဟုတ်ပြီနော်โอเคဒါမှဒီစာကိုပဲထပ်ပြီးတော့ဒီအပေါ်ပုံမှာထပ်ထည့်ခြင်းတယ်ဆိုရင်เนาะထပ်ထည့်ခြင်းတယ်ဆိုတာကနောက်ထပ်စာတစ်မျိုးပြောင်းပြီးရေးခြင်းတယ်ဆိုရင်ကျွန်တော်ကာစာလည်းမချခြင်းဆိုရင်ဘာလုပ်လို့ရလဲဒီ group ခဏပြန်ဖြုတ်လိုက်အောင်ပြန်ဖြုတ်ပြီးတော့အဲ့မှာစာ group ကပါလေဒီကောင်လေးလေအဲ့ဒါလေးကိုကျွန်တော်တစ်ချက်ကလေးပြီးတော့ control J နဲ့ပွားလိုက်ဟုတ်ပြီနော်ဒါဆိုရင်ဒါကကျွန်တော်နာမည်လေးပေးလိုက်မယ်ဗျအဲ့နေအောင် double click နှိပ်လိုက်လို့ရှိရင်နာမည်ပေးလို့ရတယ်စာလေးပေးပြီးတော့နာမည်ပေးပြီးတော့ enter လေးခောက်ပြီးအပေါ်ဆုံးမှာထားလိုက်မယ်ခဏဖြောက်ပြီးဒီတစ်ခုကတော့ group ပြန်ဖွဲ့လို့ရပြီဒီမှာကျွန်တော်တို့စာဒါအနောက်ထပ်ပုံဟုတ်ပြီနော်ဒီ group ထဲမှာကျွန်တော်တို့ကာစာလေးချပြီးတော့ဒါပေါ့ဒီကကျတော့အရှိကန်ပေါ့ကန်ဘယ်နှခုတွေတောင်လဲထားပါတော့နော်ဒါဆိုရင်စာက3မျိုးဖြစ်သွားတယ်ဒီနှစ်ခုကိုလည်း group ဖွဲ့ပြီးဒီစာကိုပဲထပ်ပြီးတော့တခြားပုံတွေမှာထပ်သုံးမယ်ဆိုရင်ဒီကောင်ကိုပဲ control J နဲ့ပွားလိုက်နော်ပွားပြီးတော့အဲ့ဒါလေးခဏမျက်လုံးဖြောက်တာဒီအောက်ကနှစ်ခုကို group ဖွဲ့ပေးလို့ရပါတယ်ဒါကျွန်တော်မှာ group တစ်ခုနှစ်ခုသုံးခုအဲ့တော့ဒါကြီးဆိုရင်စာအပေါ်တားတက်နေတယ်လားအဲ့တော့ဒီဘေးဒီ group ရဲ့ဘေးကမြားလေးကိုနှိပ်ပြီးတော့ကျွန်တော်မှာ test group ရှိတယ်ပေါ့နော်အဲ့မှာဒါကဘာဖြစ်မလဲကျွန်တော်မျက်လုံးလေးတွေဖြောက်ကြည့်လို့ရပါတယ်ဒီ layer လေးကိုရွေးပြီးတော့အောက် arrow key လေးကိုနှိပ်လိုက်အဲ့ဒါဆိုအောက်ကိုကျသွားဒါတော့ပြန်ပြီးတော့ချိန်ပေးတာပေါ့နော်ဒါဆိုလေဒါဆိုလဲချစ်သူလမ်းကြားဆိုတဲ့စာကအပေါ်တအားရောက်ဒါလေး okay အောက် arrow key လေး
နေပြီးတော့ရွှေ့မယ် move to သွားသုံးလို့မရအောင်နော် move to သုံးလိုက်ရင်တော့ group ဖွဲ့ထားတာဆိုတော့ online ကြီးပါလာလိမ့်မယ်အဲ့တော့ arrow key နဲ့ပဲသွားပါတယ် okay ဒါဆိုဒါကိုမျက်လုံးဖွင့်တစ်ခါ print ထုတ်ဒါကိုမျက်လုံးဖွင့်တစ်ခါ print ထုတ်ဒါကိုမျက်လုံးဖွင့်တစ်ခါ print ထုတ်သွားရမှာဖြစ်ပါတယ်အဲ့တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်နော်အဲ့တော့စမ်းကြည့်ပါရလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ်